အလုံးမဲ့မင်္ဂလာပါဒီနေ့ကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းလေးကမတီးရီးယားပါကျွန်တော်တို့ရှေ့မှာမတီးရီးယားကိုဘာတွေဘယ်လိုလဲဆိုတော့ပြောပြပါပြီဒါပေမဲ့မတီးရီးယားကိုကျွန်တော်တကယ်စင်းမှာချိန်တဲ့နေပေါ့ create လုပ်တဲ့နေတွေကလည်းမပြသေးတော့အဆင်မပြေဖြစ်မှာဆိုလို့ပါအဲ့တော့ဒီနေ့နည်းနည်း create လုပ်ပြသွားမယ်ပြီးရင်ဒီလိုအပ်တဲ့ဟာတွေ download ဆွဲပါညာအကုန်လုံးလုပ်ပြမယ်ပေါ့အဲ့တော့ကျွန်တော် reset data တွေသွားမယ် reset data တွေမှာကျွန်တော်တို့ material standard material ဖြစ်ကျွန်တော် sys ကိုအရင်ဆုံး create လုပ်ပါမယ်ပြီးရင်ကျွန်တော် mirror လို့တက်မယ်mirror လို့တက်တာဘာလို့လဲဆိုတော့ကျွန်တော်ဒီမှာလေးမှန်နေရှိရအမှန်နေကျွန်တော်အရင်ဆုံး create လုပ်နေကြမှလို့အဲ့တော့အမှန်နေကကျွန်တော်ဒီဘက်မှာသူ့ရဲ့ preset တွေလည်းဝင်ယူလို့ရတယ်ထို့သော preset တွေဝင်မယူဘဲနဲ့လည်းကျွန်တော်ကိုယ့်ဘာသာ create လုပ်လို့ရတယ်ကျွန်တော်ကိုယ့်ဘာသာ create လုပ်တာများတယ် class ထဲမှာပါနော်အဘန်နေပါရင်တူတော့နည်းနည်း style ပုံစံလေးပါတာပေါ့အဲ့ကျွန်တော်လုံးဝဒီလို glass window natural လောက်မှာအဲ့ကျွန်တော်တို့ diffuse ကလုံးဝ0ထိထားလိုက်ပါအာ glass ဆိုပြီးအဖြူမထားဘူးလားဆိုမဟုတ်ပါဘူးဘာလို့အမဲထိထား sorry နော်အမဲထိထားနော်အမဲထိဘာလို့ထားလဲဆိုကျွန်တော် reflection နေ reflection နေမှာ reflection နေ reflection နေမှာအယောင်နေပြောင်းမယ်ဆိုပါဆိုအယောင်နေပြောင်းတာပဲဖြစ်ဖြစ်ဘာတွေပြောင်းတာပဲဖြစ်ဖြစ်တကယ်လို့အဖြူနဲ့ဆိုရင်တိတ်သူပြောင်းတဲ့အယောင်လည်းထွက်ဘူးဥပမာကျွန်တော် reflection ကိုအနီအောင် reflection ထားလိုက်တယ်refrigeration ကိုအပြာနုပေါ်မိုးပြရောင်လေး refrigeration ထားလိုက်တယ်အဲဒါပေမဲ့ဒီ diffuse မှာအဖြူအောင်ဖြစ်နေပြီဆိုအကောင့်နေမထွက်ဘူးတခြားအယောင်တွေကြောင်းသွားတယ်လို့နော်အဲ diffuse ကိုကျွန်တော်လုံးဝအမဲပဲထားပါအဲတော့ reflection ဖြစ်တဲ့ကြာကျွန်တော်တင်မယ်အဖြူဒီမြင်ရတော့ဆိုကျွန်တော်အဖြူတင်မယ်အမဲဖြစ်လို့ဒီမှာအမဲ diffuse ကအမဲဖြစ်တယ်မှာအမဲကြီးဖြစ်နေထားပါရပါနော်ပြီးရင် reflection glossiness 1ထားပါမှန်ကလုံးဝ reflection ပြန်လာဖြစ်တဲ့လို့1ထားရထားပါ 0.95 တွေပါမလောက်ပါနဲ့ပြီး modelus မထားပါဘူးเนาะ modelus ကဘာမှမလုပ် glossiness surface controller glossiness သုံးတာပါလေတကယ်တမ်းမှန်ဖြစ်တယ် twin power ကြီးအလင်းဝင်နိုင်တယ်ဆိုတော့ကျွန်တော် refrigeration အလုပ်လုပ်တာပါအဲ့ refrigeration color ကိုအဆုံးထိတင်လိုက်ပါပြီး IOR သူ reflective index on number 5 1.5 ပါဒါပေမဲ့သူ့နောက်မှာဂဏန်းလေးနည်းနည်းပါးပါးရှိတယ်เนาะကျွန်တော်တို့ဟို Google မှာရှာကြည့်မယ်ဆိုရင်ရပါတယ် refrigeration glossiness ကဒီကောင်အလင်းပောက်တဲ့ကောင်နည်း short ချလိုက်မယ်ဆိုရင်လုံးဝမပောက်တာနဲ့ပောက်တာပါsorry the glossiness the deep man ပေါ်မှာ glossiness ဖြစ်တာပါချောမွတ်တဲ့မျက်နှာပြင်ပေါ့ပြောင်းလဲပြီးချောမွတ်တဲ့မျက်နှာပြင်ဖြစ်စီတာပါဟို reflection ပြန်လာမပြန်လာလည်းမဆိုင်ပါဘူးเนาะပြီးရင်ကုတ်တွေပါတွေကကုတ်ကခြေကတစ်ခါတလေကျွန်တော်တို့ဟိုဖန်ကွက်ပေါ့ဖန်ကွက်ကိုအယောင်တွေပါရင်းနဲ့ကျွန်တော်တွေ့ဦးကြမယ်အဲဖျားပန်းဦးတွေပဲဖြစ်ဖြစ်ပေါ့တခြားပန်းအလှ sorry ပန်းဦးအလှတွေမှာပေါ့အယောင်တွေတင်ကြတယ်တင်ကြချက်မှာကျွန်တော်ကုတ်အမောက်3လဲရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ force 3လဲရပါတယ် refrigeration ကเนาะဒါပေမဲ့ဒီကုတ်အမောက်လေး3လဲကောင်းပါတယ်အဲ့တော့ကျွန်တော်တို့ကုတ်အမောက်ကို 0.8 လောက်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာအမဲဘက်လေးနဲ့သွားလိုက်မယ်เนาะအမဲရောင်တန်းသွားရင်ဒါပေမဲ့ तू ကဘာဖြစ်လဲဆိုတော့ तू က the whole ကြီးဖြစ်သွားတယ်အကုန်လုံးလိုလိုကြီးဖြစ်သွားတယ် fault တက်တော့မဟုတ်ပါဘူးဒီမှာဆိုရင်ကျွန်တော်ကတော့ထားထားတာအဖြူရောင်ဒီမှာအနည်းငယ်လေးအနီရောင်လေးတန်းနေเนาะအဲ့လိုမျိုးလေတစ်ခါလေးကြာရင်ဒီမှာအယောင်ကြီးကအနီရောင်ဘက်နည်းတော့ဒီလောကအဖြူမို့လို့เนาะဟိုဒီနားလေးဖြစ်နေလို့အနီရောင်လေးတန်းသွားတာဒီမှာလောကအဖြူဖြစ်တော့မှာအဲ့တော့ကုတ်ကဒီမှာမတုံးတာပိုကောင်းမှထင်ပါတယ်ဘာလို့ဆိုခုနလိုပေါ့ကျွန်တော်တို့အမဲလောက်တော့ညာလဲသူ့မှာဒီလိုအများကြီးကုတ်အမောက်တက်လိုက်မယ်ဆိုတော့လောကမဲသေးသွားပြီးတော့ဘာမှမမြင်ရတော့ဖြစ်နိုင်ဘူး။တကယ်လို့နည်းနည်းရေးတီးတီးလေးပဲတက်ချင်တယ်ဆိုကျွန်တော် force color တောင်းလို့ရပါတယ်။ force color ဒါလေးပါ။ဒီမှာပါဥမာနော်။ပြီးရင်ကျွန်တော် force color ရဲ့ multiplier 1.01 လောက်ထားလိုက်မယ်။ဒီနားမှာသူ့ရဲ့ကုတ်တက်နည်းလေးပေါ့နည်းနည်းရေးတီးတီးလေးတက်နေတာ။အဖြူကိုအလင်းဖောက်တော့ညာလဲဘာဖြစ်လဲဆိုတော့ဒီအနေဘေးနာ force လေးမဲလေးတက်နေတဲ့သဘောဒီအမဲတွေကျွန်တော်အယောင်ပြောင်းလို့ရပါတယ်နော်မိုးပြရောင်လေးတက်ချင်တာကျွန်တော်ခင်းကြီးရောင်လေးတက်ချင်တာအကုန်လုံးလို့ရပါတယ်အဲ့တော့ဒီ color ကြီးသွားမထားနဲ့သွားထိုင်တော့ဘွားကြီးဖြစ်သွားအောင်အကုန်လုံးလင်းထိန်သွားအောင်ဒီ color ကြီးအကုန်လုံးပြောင်းသွားအောင်ကျွန်တော်အဖြူလေးဒီဘက်ကိုသွားရပါမယ်ထားဒါဆိုနဲတယ်ထင်တော့လောက်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာအယောင်တော်တန်းပါဒါပေမဲ့ဒီထဲထဲမှာတော့ဒီလောက်လေးပဲတန်းတာနော်တကယ်တော့ material ကိုကျွန်တော် slap ပေးမှဆိုအယောင်ကြီးများနေတဲ့စီအဲ့အတွက်ကျွန်တော် form multiplier ရေးပါရင် runner charge ချင်ရင်တော့နည်းနည်းလေးပြန်ပြီးပြင်ဆင်ရတဲ့တည်းအဲ့ဒါလေးတော့အတားကျွန်တော် default ပဲပြန်ပြောင်းထားလိုက်ပါမယ်ကျွန်တော်အခုကဖန်မဲထွင်နေဆိုတော့အဖြူလေးကြီးပဲဒ
ဝမ်းထားမယ်ဒါဒီတိုင်းเนาะဘန်ကလုံးဝဘန်မှာမရှိပါဒါပေမဲ့ကျွန်တော်တို့ဖန်မှန်ပေါ့မိုးသီးလေးတွေအော် sorry ရေငွေရိုက်နေတဲ့ပုံစံလို့ပါတော့ထားခြင်းလေဆိုရင်ဘန်မှာထားလို့ရပါဒါပေမဲ့ရေငွေရိုက်တဲ့တခြားလေးတွေရေကျနေတဲ့တခြားလေးတော့လိုအပ်ပါတယ်ဒါကြီးကျွန်တော်အကုန်ဒီကိုဆက်လက်ပေးလိုက်မယ် control a ထပ်နေပြီပြီးရင်ကျွန်တော် apply to selection လုပ်လိုက်အဲ့ဒါမှန်ဒီပေါက်သွားပါပြီเนาะပြီးရင်ကျွန်တော်ထားလေထားတာက multi multi ဆိုပြီးတော့ထားပါတယ် m t a multi multi black နဲ့ multi white ကိုထားပါတယ်ဒီပေါ့ဒီ runner မှာ multi black နဲ့ white သွား multi black နဲ့ white 300မှာ300ထားပါတယ်ဆိုတော့ကိုသုံးချင်တဲ့ချိန်ကျရင်ယူသုံးလို့ဆင်ပြောင်းလို့ black ကိုအရင်ဆုံး setting ချိန်ကျမယ် black ကတော့ချိန်တဲ့အတိုင်း black ပဲဒါပေမဲ့နည်းနည်းလေးတင်ထားမယ်အရင်မှောင်နေသိပြီအဆင်မပြေလို့နည်းနည်းလေးဒီကနေလည်းရွေးလိုက်ရအောင်နော်ခုနအာဒီ value ဒီကောင်နေအတိုးအတိုးရှော့မလုပ်ချင်မှာဒီကနေရွေးလိုက်ရပါပြီး refreshion မှာ reflection မှာ color ဆုံးတိတင်လိုက်မယ်ပြီးရင် model ဖြစ်တဲ့လို့ကျွန်တော် modelless ယူလိုက်မယ်အဲ့တော့ဒါနဲ့ပြီးပါပြီဒါပေမဲ့ဒီမှာတစ်ခုသတိထားမှာ reflection glossiness ကိုလုံးဝ1မထားပါနဲ့ model လေးကအဲ့တော့ point aim ပဲထားမှာအဲ့ဒါဆိုနည်းနည်းလေးအခုလိုလေးဖြစ်စီခြင်းလို့ .75 အဲ့လိုကျွန်တော်တို့ဒီဘောင်နေပေါ့ဒါဒီလောက်မယ်ကျွန်တော်ပြီးရင်ဒီအောက်ကအတန်းနေလောက်မယ်ဆိုပါဆိုလုံးဝ reflection ပြန်နေတဲ့ခါကျရင်သူတို့ရေမှန်ရင်းတစ်ဖွဲ့ဖြစ်သွားအောင်မှန်ရင်းတစ်ဖွဲ့ဖြစ်သွားရင် runner နဲ့မှာဟောပုံကြီးမှားနေတယ်လို့ဘာတွေဖြစ်တယ်လို့အဲ့တော့ reflection ကကျွန်တော်အဲ့လောက်ပဲထားတယ် modelless ကတော့မလျှော့လည်ရပါကျွန်တော် reflection ရဲ့ glossiness ကို 0.75 လောက်ထားရင်အဆင်ပြေပါတယ်ထို့လိုပဲကျွန်တော် white ကိုလည်းအတိုင်းပဲချိန်ပါမယ်ဖက်ကလေးအရင်ဖြူလို့လည်းတော့မကောင်းတော့သူ့လိုခုနလိုမျိုးလေးပဲဒီ silver ပေါ့နည်းမီးခုံးရောင်လေးနည်းနည်းတန်းအမဲပဲလေးနည်းနည်းတန်းနေပိုကောင်းတော့ white ဆိုပဲမယ်ဘယ် reflection တက်လိုက်တဲ့ခါကျရင်သူတို့အရင်ပိုအောင်ဆိုတော့ဒီလိုကြီးမြင်နေရတယ်ညာကျွန်တော်တို့ 0.75 ပဲထား75နည်းမယ်လို့ကိုယ်စိတ်ထဲမှာထင်တော့အဲ့လောက်ထားလို့အဆင်ပြေA5 ထိထားလို့အဆင်ပြေသေးရဲ့ 9 to 95 လို့ဆိုများွာလားဆိုတော့လေ 95 ကများ .95 ကများလားဆိုတော့များတဲ့အထက်တော့မပါဘူးဒါပေမဲ့လုံးဝဟို1နီးနီးဖြစ်နေပြီဆိုတော့မထားတာအကောင်းဆုံးပါပဲ 0.8 နောက်ပိုင်းကတော့ကြိုက်တယ်ဆိုရင် 5 ထိလည်းမရော့ပါနဲ့ 5 ထိရော့ reflection မရှိတော့ဘူးအဲ့တော့ကျွန်တော်ကဒီဘောင်လေးတွေကိုကျွန်တော်အမဲဆုံးနေကြဆိုတော့ brain box ဘောင်တွေအမဲဆုံးနေတယ်အမဲပဲရှိမယ်ပြီးရင်ဒီမှာတဘောင်လေးရှိတော့အကောင်ကိုအဖြူထားလိုက်မယ်ပြီးရင်ကျွန်တော်ဒုတိယရွေးချင်တာက floor ပါ floor က sorry floor မရွေးသေးခင်ကျွန်တော်တို့ဒီကောင်လေးယူကြအောင်အဲ့တော့ကိုယ့်ရဲ့ runner ring က color mesh ဖြစ်နေဖို့အရေးကြီးပါ color mesh ဖြစ်ဖို့အတွက်ကျွန်တော်ကိုယ်ကဲသွားကြမယ်ဟိုကိုယ့်ဘာသာ color mesh ကတော့ယူလို့ရဒါပေမဲ့ကျွန်တော်မယူချက်လို့အဆင်မပြေဘူးကျွန်တော်နဲ့ကျွန်တော်နဲ့က color mesh ယူဖို့အရန်ခက်ခဲလို့အဲ့ကျွန်တော် Google မှာရှာတယ် Pinterest တို့ပဲပြည့်ဒီ Adobe Color တွေတည်းကပဲပြည့်ကိုကြိုက်တဲ့ preset လေးကိုသုံးပြီးရှာတယ်။ဟောဒီလို Google တွေမှာလည်းကိုကြိုက်မဲ့အာကိုအခုသုံးမဲ့ color မဟုတ်ပါဘူး။အဖြူမဲ့သုံးမလားဒါမှမဟုတ်အမီနဲ့အပြာဘက်တွေသုံးမလားဒါမှမဟုတ်အပြာရောင်ခိုင်းအတွက်ပဲသုံးမလား။ကိုအစင်ပြအတွက်ရှာပြီးတော့ကျွန်တော်က match ဖြစ်အောင်ယူတယ်။ဟောဒီလိုမျိုးလေးလည်းကျွန်တော်သုံးလို့အသုံးပြုလို့ရတယ်။အဲ့တော့ကျွန်တော်ဒီရာပဲယူလိုက်မှာနော်။အနည်းနည်းလေးရှာကြရအောင်ဒါတော့အကိုကြိုက်တဲ့အယောင်လေးရှာပါဘာမှမဖြစ်ပါဘူးနော်အဲ့တော့ကျွန်တော်ဗီဒီယိုနဲ့ကြော်လိုက်ပါမယ်ဟုတ်ကဲ့ကျွန်တော်အဖြူမဲ့ပဲယူလိုက်ပါလေအဲ့တော့အဖြူမဲ့ကိုကျွန်တော် color 1 2နဲ့ပဲထားမယ်ကျွန်တော် generics မှာပဲအသုံးပြုသေးပါတယ်နော်ကျွန်တော် material image တွေပိုင်းလုံးအသုံးမပြုသေးပါဘူးအဲ့ generic မှာကျွန်တော် col color 1လို့ထားမယ်ပြီးနောက်တစ်ခုက color 2အနည်းဆုံး3ခုလောက်တော့ထွင်ထားလိုက်ပါပြီး color 3အဲ့ကျွန်တော် pinterest ကိုတစ်ခုလောက်ပြခြင်းတယ်ဒီမှာပေါ့ကျွန်တော်သူ့တက်ချာရှိတယ်เนาะဒီဆောင်းဝဲပြည့်ပြည့်ခေါင်းမှာပြည့်သူ့မှာကြည်မှွှန်းနေတဲ့တက်ချာဒါကြောင့်ကျွန်တော်အဲ့လိုမျိုးတက်ချာတွေမတော့ဘူးကျွန်တော်အယောင်တွေပဲထည့်တယ်အဲ့လိုအယောင်အဲ့လိုတက်ချာတွေတောင်းရင်တော့ရလားဆိုတော့ရတယ်အယောင်တွေတောင်းလဲကျွန်တော်အဆင်ပြေ
ရောင်နေမှာနည်းနည်းလေးချောမှုတဲ့လောဘ reflection တိတ်မထတဲ့ဟာလေးတော့မှဆိုရင်အဆင်ပြေဒီလိုနေရာမှာဆိုရင်ဒီကောင်နေလေဒီကောင်နေနည်းနည်းအဝေးကနေကြည့်လိုက်ချင်းကသူကဘန့်နေပါတခြားရဲ့တိတ်မမြင်ရတော့ listen to you မလေးဖြစ်တဲ့သဏ္ဍာန်လေးတော့မှအခုဒီကောင်လေးဆိုတာဒါတွေကလောကအထက်ရဲ့ဟိုသူတို့ရဲ့တခြားတွေပေါ့သူတို့ရဲ့ favorite တွေကနည်းနည်းလေးသေးတော့မြင်ရခက်တယ်အရောင်ကြီးတစ်ဖွဲပဲမြင်ရတယ်အဲ့ဒီမှာလုံနေတဲ့ဟာတွေကဒါသူ့ဘာသာအဝိစာမို့လို့တွန့်ကြည့်တဲ့ပုံစံပေါ့ဒါသူ့ရဲ့မသူ့ရဲ့sorry fabric မဟုတ်ဘူးသူအိတ်ခမ်းရဲ့ fabric မဟုတ်အိတ်ခမ်း fabric ဆိုတော့ဒီလိုမျိုးတွေပါနော်အဲ့ကျွန်တော်ကခုနလိုမျိုးပဲဒါလေးနဲ့ဆင်လူယူမလေးဖြစ်အောင်ကျွန်တော်အယောင်တွေပဲထားလိုက်တော့ color 3မျိုးထားရတယ်ပထမတစ်ခုကကျွန်တော်အမဲထားမယ်အမဲလေးလောက်ပဲထားမယ် reflection တင်တယ်ပြီးရင် viewpoint 4 ठी ထားမယ်color လေးပြန်ရှော့လို့ရတယ်ဒီလားပြီးလဲ sorry အမဲလေးနည်းနည်းလေးမဲလိုက်ဦးတင်ထားလိုက်ပါ reflection color ကိုဒီလိုလေးတန်းယူနေရအောင်เนาะအရင်ဟိုစောင်းနေပါဆိုတော့ multi လိုမျိုးလုံးဝကိုမျက်နှာကိုမြန်ပြန်မြင်နေလောက် reflection ထားချင်မလို့ပါပြရအောင်မို့ဒီလိုလေးနည်းနည်းတန်းလိုက်မယ်နည်းနည်းမတိမတာလေးပဲအများကြီးမသုံးပါဘူးဒီလိုအများကြီးမသုံးဘူးမတိမတာလေးတော့ပဲသူ့အယောင်လေးပါယုံတော့ပဲပေါ့ပြီးရင် reflection လေးထားမယ် point 4လောက်အဲကျွန်တော်တို့အဝိစတွေမှာဆိုရင်လေရှီးသုံးလို့ရတယ်သူက reflection ထားတာတော့မဟုတ်ဒါပေမဲ့နည်းနည်းလေး reflection ထားသလိုမျိုးလေးအယောင်လေးတန်းပြီးတဲ့ပုံအဲကျွန်တော်တို့ဒီထဲမှာလုံးဝ advanced setting ဖွင့်ချလိုက်လို့ရတယ်နော်ဒီထဲမှာရှီးစွာလေးရှိပြီး color ကိုတင်ကြီးလိုက်ပါနည်းတော့သူ့ဘေးနားမှာလေး reflection လိုမျိုးမွမ်းမွမ်းအဖြူလေးနည်းနည်းပါလာအဲ့ကျွန်တော်နောက်မှပဲပြင်မှာတော့မှဒါတော့လူမှပါကျွန်တော်အင်ဒီယားရဲ့ဒီလို favorite တွေမှာဆိုတုံးရတယ်သူပြီးသွားရင်ကျွန်တော်ဘာတစ်ခုထွန်းမလဲဆိုတော့ဒီပေါ့ wall ပေါ့ဒီမျက်နှာပြင်ကိုဒီမှာနှစ်ခုထားခဲ့ဆိုလိုချင်တာကဒီကောင်ကျွန်တော်တစ်ခုထားမယ်အဲဒီကောင်တွေပေါ့ဒီကောင်တွေဒီကောင်တွေတစ်ခုထားမယ်ဆိုကျွန်တော်ထားခဲ့တဲ့ကြောင့်ဒီတခြားအတွက် create လုပ်မယ်နော်အဲ generous ပဲသုံးပါအောင်မယ်တော့ဒီမှာတော့ generous တွေပဲကျွန်တော်သုံးပါမယ်ဟုတ်တဲ့ချာဆိုပြီးတော့ diffuse တွေမှာကျွန်တော်တခြားရှိတယ် sorry diffuse တော့ဆိုတော့ကျွန်တော်ဒါလေးသုံးမယ်ပေါ့ဒါလေးကောင်းမလားဆိုပြီးသုံးကြည့်မလို့ပါဒါပေမဲ့ဒီကောင်မကောင်းဆိုတော့ကျွန်တော်နောက်တစ်ခုပြန်ပြင်ကြရအောင်เนาะအဲကျွန်တော်ဒီမှာထားတဲ့အတွက် crease ပါ sorry screen space sRGB ထားတယ်ပြီး reflection ထားမယ်ပြည့်စုံတဲ့ copy ပဲเนาะအဲ့မတိကျွန်တော်ရှေ့ကဗီဒီယိုတွေမှာတွေ့ကြည့်လို့ရပါတယ်။ဘောအိမ်မှာထားပြီးတော့ color correction နဲ့ကျွန်တော် short ချလိုက်။အဲ့ဒီမှာအဖြူနေရာရဲ့လုံးဝဒါ reflection ထားမယ့်နေရာ။ပြီးရင် points အဲ့လောက်ပဲထားလိုက်။အရင် reflection ပြန်လာဆိုလို့ဒါဒီလုံးဝမပြင်ပါဘူးနော်ကျွန်တော်တို့ band လေးနည်းနည်းတက်ချင်တယ်ဆိုရင်ဒီကနေသူ့ဘန်နေကုလာခဲ့ပါပြီးရင် business ကို copy ပဲလုပ်ပါ instant မလုပ်ပါဘန်ဆိုတော့တော်တော်ကြီးတော့တက်သွားတယ်အဲ့တော့ကျွန်တော်ဒီမှာ point 2လောက်ထားမယ်အဲ့တော့ကျွန်တော်ဒီမှာပြောင်းမှုကြံခဲ့ကြကျွန်တော်ပထမလေဒီ diffuse ကနေကုကူလာတော့လေဘာဖြစ်လဲဆိုတော့ sRGB ပဲထားခဲ့ရယ် rendering space ဖြစ်ကြမယ်เนาะ rendering linear space rendering linear ဖြစ်ကြမယ်ဒီအောက်ကသူ့ရဲ့ဘန်လည်းအတိုင်းပါပဲပြီးရင်ကျွန်တော်တို့ဒီမှာဘတ်မန်တုံးလို့เนาะကျွန်တော်တို့အဖြူအမဲကာလာပဲတုံးလို့ကျွန်တော်ဒီမှာဘတ်မန်ထားတယ်သူဝတ်အင်းနဲ့ထပ်ပြီးတော့ဟာစပိုင်နာကာဖ်လောက်ကြည့်အောင်နည်းဘန်လေးနည်းနည်းချိန်ကြည့်လို့
0.3 လောက်ပဲထားမယ်เนาะ 0.3 လောက်ထားမယ်ပြီးရင်နိုင်အဲ့တော့ can be over written ပြပြီးတော့ကျွန်တော်တို့ဒါလေး create တစ်ချက်လုပ်ကြည့်အောင် right click ထောက်လိုက်မယ်เนาะပြီးတော့ရင်သူ့ကို2 meter လောက်ဖြစ်ဖြစ် 1 meter လောက်ဖြစ်ဖြစ်ပေးလိုက်2 meter အရင်ကြီးနေကြီးလဲရပါတယ်ပြီးကျွန်တော်ဒါ fit size လောက်လိုက်ပါ fit size လောက်ပြီးတော့ရပြီ runner ချကြည့်မယ်နည်းနည်းလေးဒီ material ကောင်းလားမကောင်းလားသိကြလို့เนาะ on override ဖွင့်နိုင်เนาะနည်းနည်း lightning မချိန်ရသေးတော့အဆင်မပြေဘူးထင်တယ်ထားရပါနောက်မှပဲဒါကြီးစစ်စစ်မယ်ဒါပေမဲ့ဒါကတော့ design လေးထားလိုက်တော့နောက်မှ lightning ချိန်ပြီးတော့မှကျွန်တော် lightning နဲ့သွားစစ်မှာအဆင်ပြေမှာ interior lightning မချိန်ရသေးဘူးသွားစစ်မှာအဆင်မပြေဘူးဒီကျွန်တော်ဒီမှာလေးခလုတ်လေးတစ်ခုထားခဲ့တယ်အဲ့ခလုတ်လေးကဘာလဲဆိုသူကပလတ်စတစ်ဖြစ်ဖို့များတယ်ပြောချင်တာ reflection လုံးလုံးမရှိတာပို့ပြီးအဆင်ပြေတယ်သူတို့ကပလတ်စတစ်ကတော့ plastic လောက်တဲ့ sign နဲ့ reflection လေးရောရှိတာပေါ့ဒါ material လောက် reflection ထားလို့အဆင်မပြေဘူးဒါကြောင့်ဒီကောင်လေးကိုသုံးတဲ့ဟာနဲ့ပဲကျွန်တော်ဒီကောင်တွဲသုံးလိုက်ဒါလိုမျိုးလဲအဆင်ပြေတယ်သူတို့ရှိတယ်ဒီနေ့ကျွန်တော် material ရဲ့ shop ပေါ်တဲ့အနေနဲ့ပါအဲ့တော့ကျွန်တော်နောက်တစ်ခု wall ပေါ့ wallအခုထပ်ထွင်မယ်အဲ့ကျွန်တော် wall ကဒီမျက်နှာပြင်ရှိမယ်ကျွန်တော်ဒီမျက်နှာချက်မျက်နှာပြင်ရှိမယ်ဒီအပြင်ကမျက်နှာပြင်ရှိမယ်အဲ့တော့အဲ့၃ခုကိုကျွန်တော်တစ်ခုတည်းထားလို့လည်းရတယ်ဒါပေမဲ့2ခုလောက်တော့ထားမယ်၃ခုကျွန်တော်2ခုလောက်တော့ထားမယ်အဲ့မှာနည်းနည်းလေးကိုယ့်ရဲ့ rendering လေးကအဆင်ပြေမှာပေါ့ကျွန်တော်ဒါကလုံးဝ reset မကောင်းရင်ကျွန်တော်ပြန်ပြင်မယ်เนาะဘာလို့ဆိုကျွန်တော်ဒီလိုမျိုးပေါ့ video ပဲလုပ်တယ်ပဲဖြစ်ဖြစ်ဒါဒါပဲလုပ်တယ်ပြီကိုယ့်ရဲ့ runner ကိုတော့ပြန်ပြီးတော့ကြည့်ကြတယ်ကြည့်ကြဆိုအဆန်းလုံးကြည့်တယ်အဆန်းလုံးကြည့်ပြီးအော်ကောင်းတဲ့ reset ထွက်မှကျွန်တော်တို့တွေကတင်ပြတာတို့ video create လုပ်တာတို့လုပ်ကြတယ်ဒါပေမဲ့ကျွန်တော်ဒါလုံးဝ lightning ပဲကျွန်တော်ချိန်ခဲ့ဘူးလေတော့ဘာမှ material မှကျွန်တော်မသုံးဘူးအဲ့တော့နည်းအတူတူလိုက်လို့ရအောင်ဆိုပြီးတော့ကျွန်တော်လည်းဘာမှမလုပ်ကျွန်တော်မကောင်းအောင်ပြန်ပြင်မယ်ကောင်းအောင်ပြန်လုပ်မယ်အဲ့လိုမျိုးလေးနဲ့ပဲကျွန်တော်သွားမှာဖြစ်ပါတယ်အဲဒါမို့နောက်ပိုင်းနောက်ဆုံးကောင်းတဲ့ result ထွက်ချင်မှလည်းထွက်မယ်မကောင်းရင်ကောင်းတဲ့အထိကျွန်တော်ပြန်ပြင်ကြမယ်အဲ့တော့ဒီ material ကတော့ part 1 part 2 တွေနဲ့တော့နည်းနည်းလေးများသွားမှာထင်အဲ့တော့ကျွန်တော် wall 1မှာဘာလို့တခြားထည့်မလဲကျွန်တော်ဒီအောက်ကတခြားထည့်လို့ရတယ်နော်သူ့ရဲ့ preset တွေကသုံးလို့ရတယ်ဒီ wall paint ရဲ့ wall paint နဲ့ wallpaper တွေကလေဒီကောင်းနေသုံးပြလို့ရတယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါတွေကသိပြီးမသုံးချင်ဘူးကျွန်တော်မှတခြား create လုပ်တာတခြား download ဆွဲတာတခုရှိအဲဒါကိုကျွန်တော်အပြင်အတွက်ပဲထားလိုက်တော့မယ်နော် wall wall မှာအပြင်အတွက်ပဲထားလိုက်မယ်အထဲအတွက်ကသူကတိတ်ပြီးအဆင်မပြေနိုင်ဘာလို့လဲဆိုတော့နည်းနည်းလေး resolution နှိမ့်တာကြောင့်ရယ်ဒီပုံစံကသူ့ရဲ့ image ကနည်းနည်းလေးကျဉ်းလာကြောင့်ပြီး reflection နဲ့ကိုခေါ်လာခဲ့ this is a copy ပြီး what in my color correction အဲအခုလုပ်နေတဲ့နီးကဘာနီးလဲဆိုတော့ကျွန်တော် diffuse mat တစ်ခုပဲရှိတယ်ပေါ့ကျွန်တော်တို့မှာအခုဒီလို diffuse mat တစ်ခုလည်းရှိတယ်ဒီတစ်ခု diffuse mat တစ်ခုလည်းရှိတယ်ကျွန်တော်တို့ reflection mat တွေထုတ်လို့ရတယ် band mat တွေထုတ်လို့ရမယ် reflection ကတော့ထုတ်တာနည်းပါတယ် display mat တွေထုတ်လို့ရမယ်ဒီနီးကိုလုပ်နေတာပေါ့အဲ့တော့ကိုကြိုက်တဲ့ diffuse mat လေးတစ်ခုယူလာပါယူလာပြီးတော့ဥပမာသူ့မှာ reflection mat လည်းမရှိဘူးဘာမှမရှိဘူးဆိုကျွန်တော်ဒီလိုမျိုးနဲ့ create လုပ်လို့ရပါတယ်ဒါပေမဲ့ diffuse mat ကတော့ lightning လေးနည်းနည်းလေးကောင်းမှုလိုပဲပါ highlight ကြီးတွေအရင်များနေရ share ရကြတဲ့နေရဆိုရင်အဆင်မပြေပါဘူးကျွန်တော်နောက်ပိုင်းချိန်တဲ့ချိန်တဲ့ခါကျရင်အဲ့တော့ကျွန်တော်တို့ reflection ထားလိုက်ပြီနော်ပြန်ပြန်ဒါတော့ကျွန်တော် copy ထပ်ကူးလာပါပြီး band ထဲမှာသွားထည့်လာပါ pieces of copy ပဲနော် instant မလုပ်ပါနဲ့အဲ့ကျွန်တော်တို့ဒီမှာတိတိတာ wall closet နဲ့ကြည့်လိုက်မယ် wall closet နဲ့ကြည့်ပြီးတော့ကျွန်တော် band ကြီးအရင်များမှဆိုလို့ကျွန်တော် 1.8 လောက်ပဲထားပါများတယ်ဆိုရင်2လောက်ထားမယ်အဲရေတိတိလောက်ပဲပေါ့နော် 3 လေးရပါပြီရေတိတိလောက်ပဲ 3 လောက်ထားမယ်အပြူရိုင်းတော့ wall 1ကိုကျွန်တော်ပြန်ဖြတ်လိုက်မယ်ကျွန်တော်သူ့ရဲ့ဟိုကပဲသုံးတော့မယ်ဒီထဲမှာပါတဲ့ကောင်းလေးပေါ့ဒီကောင်သုံးညင်တော့နည်းနည်းကာလာပြောင်းရမရကြည့်ကြည့်အောင်ဒီကောင်လုံးကကာလာပြောင်းမရအောင်နော်ကာလာပြောင်းမရတော့မသုံးကာလာပြောင်းရတခုရှိတယ်ဒီကောင် B1 ဖြစ်ဖို့များမှာဖြစ်တယ်
ီဝမ်းလည်းမဟုတ်ဘူးဟင်ဒီကောင်တော့ 0.2 ပါကြိုက်တဲ့ကာလာလေးပြောင်းလို့ရတယ်ဒီတချာအိမ်မှာသွားပြောင်းမှာကျွန်တော်အတွင်းမိုင်းဆိုတော့လေကျွန်တော်တို့အပြာရောင်လေးသုံးကျင်လည်းရတယ်ဒါပေမဲ့ဒီကောင်လေးကအပြာရောင်နဲ့တွဲသုံးတာနည်းနည်းလေးအနေရတော့များတယ်ရပါပြီတလောက်အဲကျွန်တော်တို့ခုနတချာကိုလေဒီပုံစံနဲ့ mid operation နဲ့လည်းကျွန်တော်သုံးလို့ရတယ်နော်ကျွန်တော်ခုနဒီမှာလောက်ခဲ့ကောင် mid operation သုံးပြီးကျွန်တော်တချာကာလာပြောင်းလို့သူ့လိုကာလာသွားပြောင်းလို့ရတယ်ဘာမှပြောမလို့ကျွန်တော် diffuse ထဲမှာပါဒီ white and then mid operation သွားပြလိုက်လို့ရတယ်เนาะမလုပ်ပြတော့ပါဘူးနောက်ဗီဒီယိုတွေလဲရှင်းအောင်ပါဆိုတော့ရပြီအဲ့တော့တစ်ခုရှိတယ်ဒီဟာက netscape ထည့်လာအောင်မလို့ပြီးရင်မရှင်းအောင်မလဲဆိုတော့ကျွန်တော် download တစ်ခုမှဆွဲခဲ့ဦးမယ်ထင်တယ်animal skin လေးထားမယ်ယူမယ်ကွာကျွန်တော်အောက်မှာကားပတ်ရှိတယ်ဒီအောက်မှာပေါ့ဒီမှာကားပတ်ကြီးရှိတယ်လေအဲ့ဒါကြောင့် animal skin သွားယူဒီကနေပဲကျွန်တော်ဒေါင်းလုဒ်ဆွဲလိုက်တယ်အဲဒါပဲယူယူပေါ့ဒါလည်းယူလည်းကောင်းမှာဒါကဟိုဟာအကွက်နေပြီဒီကောင်လေးဘာလို့သူ့နာမည်တက်ကလေးအကွက်နေအမကြူဒီပုံမှာအကွက်တစ်ခွက်ရှိတယ်ပြပြောလည်းမသိပါဘူးanimal tacha ဆိုပြီးတော့တစ်ခွက်ရှိတယ်ဟင်းဒီမှာဒါလေးယူလိုက်ပြီနော်အဲ့တော့ဒါကျွန်တော် diffuse map ပေါ့ဒီကောင်ဒါကြီးကတော့ဒီနားလေးသူဗလားထားတာတွေပါပဲပေါ့နော်ဒါပေမဲ့ရပါတယ်ဟိုအရင်ကြီးပေါ့ဖြူတဲ့နေရာရေအများလာတယ်အဲ့လိုမျိုးဆိုရင်တော့ lightning မှန်ကျွန်တော်ယူလို့ရတယ် lightning မှန်နဲ့တိုက်ပြီးအဆင်မပြေတာပြီးရင်ရပြီเนาะကျွန်တော်ခုနဒေါင်းလုဒ်ဆွဲပြီဆိုတော့ကျွန်တော် file တခြားသွားထည့်တယ်ပြီးရင် red လိုပဲရရကားဘက်လိုပဲရရပါမမေရတော့ကိုယ်အဆင်ပြေတာပြီးလို့ရပါအဲ့ bitmap ထဲသွားမယ်ကျွန်တော်ဒီပါတခြားရေးရတယ်သူကလေဒီတိုင်းလေးပဲထားထားလိုက်ဘာမှ reflection တွေပါပြင်ပြမလို့เนาะရတယ်သူ့ဘန်းနေလည်းပြင်ပြမလို့သူတို့ကชีลีเนเนลีอย่างตัดไล่เนาะอศีพิมพ์รีเฟลคชั่นนี่ถ้าจะไม่รู้บ่าวไม่รู้ป่ะเนี่ยแล้วมันไม่ก้าวมาตาอารมณ์เปลี่ยนเปลี่ยนยาป่ะพี่ต้อยเองเราดิมันหมั่นเลยป่ะดิหมั่นนี้ก็เราคริตทุกข์ลงมาตัวว่ายิโชกันหมั่นผิดแต่ด้วยจังย้ายลงอ่ะเปลี่ยนชินนี่โหลไม่อยากอะแท้ๆลงอ่ะผ่องเปลี่ยนนี่โหลไม่อยากเนาะหมั่นผิดแต่บล็อกอ่ะอเปี่ยวๆเลยไปตัดมาแล้วมันลงอ่ะfox ကြီးပဲလောက်လိုက်မလားအဲ့လိုလေတစ်ချက်တော့ရှိတယ်အဲ့ကျွန်တော် band နည်းနည်းလေးသုံးမယ်ဒီ class မှာပြီး reflection လည်းဒါတွေပဲပါနော်ဒီ IOR က 1.5 ပါပြီးရင် band မှာကျွန်တော်ဒုတိယတစ်ချက်ထားမယ် close to laser တို့ noise တွေ noise bay တို့ရှိတယ်ပေါ့ဒီပုံစံမျိုးမျိုးပေါ့ noise bay လေးထားကြည့်အောင်ကျွန်တော်သုံးတော့သုံးဘူးလေတိတ်ပြီးအများကြီးတော့မမမီတော့ဒီကောင်က type ကကျွန်တော်တို့ regular ရှိရယ် turbulence ရှိရယ် federal ရှိတယ် federal diffuse အတန်တွက်နေလေးမှားနိုင်တယ်အဲ့ဆိုအပြောက်ပြောက်နေပါပဲသူတို့တွေကတိတ်ပြီးတော့ဒီပုံစံတွေကဒီကောင် turbulence ဆိုရင်အကိုးကိုးလေးနေသူ့တချာပေါ့အဲ့တော့ noise A ပဲကျွန်တော်ပြန်ပြောင်းယူရင် noise B ရယ်နည်းနည်းမကြိုက်ဘူးဒီလိုပြပြလေးဆိုပိုကောင်းတယ်เนาะကျွန်တော် amplitude ကိုတင်ကြည့်အောင် amplitude ကသူအဖြူမဲပြောင်းသွားအဲ့တော့ ਨੇ တက်မဲ့နေရာ ਨੇ ကျမဲ့နေရာဆိုမျိုးဖြစ်သွားပြန်လာဖြူကန်စီရ scale အကြီးသေးမသိရင်လေးတိုးကြည့်ရတော့ပြောင်းကြည့်ရမယ်ရရเนาะဒါဆိုဒီလိုကြီးဖြစ်သွားပြီနည်းနည်းလေး force လေးနည်းနည်းတက်လိုက်မယ်တဲ့တော့မမြင်အောင်ရေချိုးကန်းဆိုတော့တည်တဲ့အတိုင်းအကုန်လုံးမြင်နေလို့အဆင်မပြေဘူးလေနော်နည်းနည်းလူရှိရတော့ပဲအရေးအောင်လေးပဲမြင်ဦးလေတော့ရတယ်ရှင်းရှင်းလင်းလင်းမြင်လို့အဆင်မမပြေတာနောက်လုံးဝ slap ပေးပြီးကျွန်တော်ဘာလုပ်ကြည့်မလဲ
့သူကဒီအပြင်မှာဒီလိုပဲဖြစ်နေပါတော့เนาะဆိုကျွန်တော်တို့ဘန်းနေပါတယ်ကျွန်တော်မှကျွန်တော်တို့မှ diffuse map မရှိဘူးကျွန်တော်သုံးထားတာဘန်းမက်ကြီးပဲဖြစ်လို့ဒီကောင်တွေက scale သေးပြီးတော့မမြင်နိုင်နိုင်လည်းဖြစ်တယ်ခါလေးကြာအဲ့ဘာလို့လဲဆိုကျွန်တော်ဘိုင်းနင်းမှာဒီတက်ချာမှုမှာပေါ့တက်ချာဟာပါပဲဖြစ်ဖြစ် custom mode ပဲဖြစ်ဖြစ်ကြောင်းလိုက်ကြောင်းလိုက်ရင်သူကဘာဖြစ်သွားလဲဆိုဒီလိုအကွက်လေးနဲ့ဖြစ်သွားတယ်ဒါပေမဲ့ glass ဖြစ်လို့အဲ့ဒါကြီးမတက်လောက်ဘူး။ဒါ custom mode မှာလည်းမတက်ဘူး။ဟုတ်တယ်ဒီနှစ်ခုက glass ဖြစ်လို့မတက်ဘူး။တခြားဟာတွေဆိုတော့ဒီလိုတခြားလေးတက်သွားတယ်။အဲ့တော့သူ့ကိုကျွန်တော် 1 meter လောက်ထားမယ်။ပြီးရင် project အလုံး set ပြီးပြီး projection wall ထားလိုက်မယ်။နောက်ပြီးခဏစတင်ပေးလိုက်။အဲ့တော့ကျွန်တော်တို့ပြီးသွားရင်ဘာရှိအောင်မလဲဆိုရင် all wall တားရှိမယ်။ဒီအပြင်မှာပေါ့။ဒီကောင်လေးထားခဲ့တယ်တကောင်လေးကျွန်တော်ရေလေးတွေထားမယ်ရေလေးတွေထားမှဖြစ်တဲ့အတွက်ကြောင့်ကျွန်တော် crate တစ်ခုထပ်လုပ်လိုက်မယ်ဝါတာလာပါပြီเนาะဝါတာမှာ force တွေပါရင်သုံးပါသူလည်း reflection နဲ့ glass လိုပဲဖြစ်လို့သွားထားရင်မဲလုံးမဲလုံးက reflection 1ထားမယ် reflection ထားမယ်အလင်းရိုက်မှဖြစ်တဲ့အတွက်ကြောင့်ပြီးသွားရင်ကျွန်တော်တို့ပါပြောင်းမလဲဆိုတော့ reflecting index မှာ 1.32 ထားမယ်ပြီး reflection color ကလည်းရိုက်မှထားပါfirst color ကကျွန်တော်တို့ကိုရေမှာအယောင်တန်းကျင်တဲ့ color ပေါ့ကျွန်တော်ဒီလောင်လေးတန်းကျင်တယ်ဆိုတလောက်လောက်လေးပဲဒါသူကတလောက်လောက်လေးပဲတလောက်လောက်လေးပဲဒါတလောက်လောက်လေးထားတော့ရေမျက်နှာပြင်တစ်ခုလုံးကဒီအယောင်တန်းသွားเนาะအဲ့လိုလေးဖြစ်တက်လို့ပြီးရင်ကျွန်တော် first color နဲ့ rendering ကျွန်တော်ပြန်ချိန်မှပဲ first color နဲ့ပြန်ပြောင်းသုံးမယ်ဒီအယောင်လေးတွေကတော့ဒီ first မှာကျွန်တော်တော့အပြာရောင်ပတ်ထားတာများလို့ဒါပေမဲ့ value ဒီမှာပြောင်းလို့ရတယ်ဒီကောင်ဝမ်းပြီးတော့ value တော်တော်နည်းနည်းလေးထားတယ်0.999ပဲထားပါဘူးအဲဒီ color ပြောင်းပါရို့0.98ဆိုတော့0.87လောက်ပါဖြစ်ရပါတယ်ဒီလောက်လေးလောက်ပဲထားမယ်ဒီ color ဒီမှာပြန်ချိန်ပါအဲ force ဒီပါလေးက0.1 ထိလောက်ပဲကျွန်တော်ခဏချထားကြည့်မလုံးဝပျောက်သွားရယ်နော်ဒါပေမဲ့နည်းနည်း rendering ချတဲ့ခါကျရင်နေတော့ပြန်နေကြတာပေါ့အများကြီးတော့ရှော့ကြတယ်ကျွန်တော်ကတော့ပြောခဲ့သလိုပဲဘာမှဒီချာကြီးမလုပ်ခဲ့တော့ဒါတည်းကျွန်တော် cross mode browser တွေကဟိုလောက်ထားတာဒါတည်းအာဒီကောင်ကတော့အပြင်ရပေါ့မြန်တော့ဆွဲထားတယ်ဒါတည်းကယူထားတယ်ပြီးရင်ကျွန်တော် wall or sorry floor တစ်ခုအတွက်ပဲကျန်တော့တယ် floor ကဘာသုံးမလဲဆိုရင် floor ကို create မလုပ်ဘဲနဲ့ဒီတည်းပဲယူရအောင်လားမသိဘူးfloor တော့ဒီထဲပဲယူလိုက်တော့မယ်ဒါလေးသုံးကြည့်လိုက်မယ်အဲသူ့ကို120 cm ဆို scale ပေးလိုက်ပေါ့120 cm ပြီးတော့ရင်သူ့မှာလေးဘန်လေးတွေကကျွန်တော်နည်းနည်းပဲသွားချိန်လို့ရတယ်ဒါမှမဟုတ်သူထားခြင်းနဲ့သူထားခဲ့တဲ့နေရာမှာကျွန်တော်ထားလို့ရ reflection လေးတင်ခြင်းနဲ့ဆိုလဲနည်းနည်းပါပါလေးပေါ့သွားပြင်လိုက်လို့ရတယ်နော်တိတ်ပြီးကိစ္စမရှိဘူးဟုတ်ဒီတော့ရင်ဒီကောင်လေးကကျွန်တော်ဒေါင်းလုဒ်ဆွဲထားတာအာ Cosmo မှာအပြင်ကနေ 3D Warehouse ကဒေါင်းလုဒ်ဆွဲထားပြန်တယ်ဒါလေးကသူကတက်တာလေးပြီးဒီကောင်ကမတ်တယ်ကျွန်တော်အမဲထားမှာဒီကောင်ကတော့အဖြူထားမှာเนาะအဲ့ဒီတော့ဒီကောင်တက်တာကိုကျွန်တော် create လုပ်မှာသူတက်တာကနည်းနည်း modern center ဖြစ်တဲ့အတွက်ဘန်အများကြီးသုံးလို့မရဘန်အများကြီးသုံးရင်နည်းနည်းတောဆန်သွားတောဆန်တယ်ဆိုတော့ဒီလိုကျွန်တော် runner မှာအဲဒီ realistic ဖြစ်ဖို့အတွက် cinematic ဖြစ်ဖို့အတွက်နည်းနည်းတော်ရရအိမ်ဒီဒီဇိုင်းပေါ့ဒီတေးဦးတင်းမြင့်တဘာဝတွေကျွန်တော်တို့သွားပြီးခုတ်ပြီးတော့မှ twin ထားတဲ့ပုံစံဖြစ်သွားတယ်ဘန်လေးအញ្ញိုင်းညိုင်းဒီမျိုးပေါ်လာလို့မျိုးပေါ်ဆိုတော့တို့ကော်ပတ်စားတာပေါ့ကော်ပတ်စားတဲ့သဘောပဲကော်ပတ်စားနဲရတယ်ညားတယ်သဘောပဲတော့နဲရင်ဒီဘန်လေးအញ្ញိုင်းရှိအောင်မဲညိုင်းတော့နည်းချောမှုပြီးတော့လှပ်ပါကျွန်တော်တို့အခုကဘန်လေးနဲမှဖြစ်မှာအဲ့ကျွန်တော် wood တစ်ခုလေးထွင်မယ်နော်။ဒီခုံခုံလေးအတွက်ကျွန်တော် wood တစ်ခုလောက်ထွင်မယ်။အဲ့ကျွန်တော် generic ပဲတုံးတယ်။ကျွန်တော်က wood လို့ပဲနာမည်ပေးတယ်။တခြားအများကြီးတော့နာမည်ရှောက်မပေးဘူး။အဲ့ပြီးရင် bitmap ထဲမှာကျွန်တော်ဝင်မှာဆိုတော့ရတယ်ဒီသူ့ရဲ့ color တော့ကြိုက်လာထားလိုက်။ဆိုတော့ဒီ output တန်းလေးတုံးလိုက်မယ်နော်။ဒီ site တွေပါကျွန်တော်နောက်ကျရင်ပြောပြပေးမှာမယ်။ဒီလိုမျိုး diffuse map ကြီးပဲတစ်ခုပဲပဲ။ဘာလို့ဆိုလို့ရတဲ့ site တွေPBM media ကြီး download ဆိုလို့ရ site ကြီးတင်ပြပေးပါဦးမယ်အဲ့တော့ sRGB ပဲထားမယ်ကျွန်တော်တို့တွေ
ဟင်းလေးသူ့ကို worth in မှာ Brazil Cup တခုထားလိုက်ရတယ်။ Brazil Cup မှာမုန်းတစ်မျိုးရှိ RGB နဲ့မုန်းလို့ပေါ့ RGB ကကြတော့ဒီ R တင်းမယ်ဆိုရင်လည်းအနီများပါတယ်ဒါမှမဟုတ် R short ချလိုက်မယ်ဆိုတော့အနီရော့ပါတယ်နော်အနီရော့ပါတော့ green border လားဆိုတော့ green နဲ့ blue နဲ့သူ့ရဲ့ home line မှာပဲရှိနေတယ်အဲ့ကျွန်တော်တို့ကဟာပဲသုံးမယ်အဖြူမဲကိုပဲသုံးမယ်ဒါဆိုရင်နည်းလေး control ဖြစ်သွားမယ်ဒါဆိုရင်တင်လိုက် brightness များပါသဘောလေးပေါ့ဒီလိုကြီးတွေရုပ်ပြတ်ဆင်းပြတ်ရုံနည်းလေးမလုပ်ပါနဲ့ထွက်တဲ့တခြားကြရင်အဲ့လိုမကောင်းတော့ဘူးနော်ဖြူကြီးပဲနည်းနည်းထားခြင်းလည်းရပါတယ်ဘယ်လိုလဲဆိုโอเคအဆင်ပြေပြီအဲ့ reflection မဲ့နောက်တစ်ခုထားမယ် this is a copy ပဲနော်ကျွန်တော်တို့မတမ်းမီမယူတော့ဗျာ copy ရော clear လုပ်လိုက်တော့မယ်ဘာလို့ဆိုတော့ Bazia Cup နည်းနည်းရှုပ်သွားလို့အဲ့ကျွန်တော်ဒီ map ကိုပဲ copy သွားလုပ်လိုက်ဘယ်လိုလဲဒီမှာပြန်ပြီး paste ပဲထားမယ် paste ဆို copy ပဲအဲ့သူ့ကိုကျွန်တော်တို့ color correction မှာအဖြူမဲနောက်ဆို reflection တွေပါတခြား map တွေကအဖြူမဲမှတာလည်းအဆင်ပြေတယ်ဆိုပါတယ်နော်ဒါထပ်ထားပြီးကျွန်တော် what in နဲ့လေဒီမှာ vasia ကဘယ်တော့ spinal cuff ပဲသုံးလို့လည်းပြောင်းလို့ရတယ်ရဲ့အဲ့ကျွန်တော်မပြောင်းတော့ဘူးအောက်က brightness တို့ contrast တို့နဲ့အလုံးလုံးလိုက်တော့ပြီးရင်ကျွန်တော်တို့band box band တခြားကို this is a copy ပဲအဲ့ဒီမှာ rendering linear ပြောင်းမယ်နော်ပြီး reflection မှာလည်း rendering သွားပြောင်းအောင်ကျွန်တော်ခုနကဒါလေးပဲပြောင်းလိုက်တာနော် rendering linear လေးပဲပြောင်းလိုက်တာအဲ့တော့ကျွန်တော်ဒီမှာ copy paste ချပြီးသွားပြီသူ့ကို rendering ပြောင်းမယ်ပြီးရင်ကျွန်တော်အဖြူမဲလောက်ရမယ် band တွေပါဆိုကျွန်တော်အဖြူမဲပဲတော့မယ်သူ့တော့ RGB သုံးလို့ portrait ထဲမှာဝင်ပြောင်းအောင်ရတယ်သူ့ရဲ့တခြားဒါပေမဲ့ကျွန်တော်မပြောင်းတော့ကြာဖြူအမဲလုံးဝတင်လိုက်တယ်အမဲဖြူလေးနဲ့ရှော့လိုက်ပါနော် brightness လေးနဲ့ရှော့လိုက်ပြီးတော့ရင်ကျွန်တော်ဖြူမဲပြလို့ band မှာပဲထားမယ်သူအရင် band နေများအဆင်မပြေဘူး point 1လောက်ပဲပြောင်းမယ်ပြီးရင်လေးသူ့ကိုကျွန်တော်ဘယ်လိုကြည့်လို့ရမလဲဆိုရင် floor ပဲဖြစ်ဖြစ်ကြည့်ကြည့်ပေါ့ဒါ reflection ထားရတယ်နော်မောင်မေးလိုက် reflection နည်းနည်းလေးနေသွားမယ်။ရပြီ။ပြေကုတ်ပါ။ကုတ်ကဒီလိုနေရာမှာပြောလို့အဆင်ပြေပါ။အခုသူကနည်းနည်းလေးအဝါချင်းချင်းပတ်သွားတယ်။အဲအဝါရောင်လေးပေါ့။ဒီနားလောက်ရောင်လေးကိုဟောဒီနားလောက်လေးပဲတင်။တင်ပြီးတော့ကုတ်အမောက်လေးနဲ့တင်ပြီးလိုက်ပါ။ဒီ poly တိုက်ထားတဲ့ design ဖြစ်သွား။ဘယ်တက်သားတွေပါလဲ poly တိုက်လိုက်လေသူ့ရဲ့ပင်ကိုရောင်နဲ့နည်းနည်းလေးတင်သွားတယ်ပေါ့။သူရဲ့ဟုတ်နေရာမှာတော့ဘယ်လိုခေါ်လဲတော့မသိဘူးဒီလက်သမိုင်းနေရာမှာတော့ကျွန်တော်ကတော့ဒီဘက်ဆိုတော့ poly ပဲခေါ်တယ်လို့အဲ generalist ပြန်ပြောင်းကြည့်လို့အဆင်ပြေပါတယ်နော်နည်းလေးဒါလေးနည်းနည်း short ကြည့်ရအောင်ဒါက right clip ထောက်လိုက်နော်ကြောက်ချင် right clip ထောက်လိုက်လို့ရပါတယ်ဒါပါပြီဒါလောက်လေးပဲထားကြ။ကျွန်တော်အဲ့တော့ဒီຢာတွေလည်းအကုန်စုံသွားပြီနော်။ material ရဲ့ crane loop data ရဲ့အကုန်စုံသွားပြီဆိုတော့ကျွန်တော်နောက် video တစ်ခုကြမှာပဲဒီ apply to selection တွေလောက် assign တွေတင်ပြီးတော့ lightning တွေချိန်ကြပါမယ်။အဲ့တော့ကျွန်တော်နောက် video တစ်ခုမှာပြန်လည်ဆုံးလို့ကြပါမယ်။